ดีเตียวเนี่ยกาละอจุยมาอม่าตะหน่ายน่ะหลุผิดตาอยู่เนาะหลุผิดเดซออูตะคัดตะเลกูดันมอกซาขึ้นเนี่ยกว่าเอซ้าขึ้นเลยตะคัดจังงาซ้าขึ้นเลยเนี่ยหลุไล่มั้ยอะหลุหลุမျိုးยี้เลยอ่าหลุยี้เลยลงมั้ยหลุตุ้ยถามบ่กูสึกก็ซ้าขึ้นเนี่ยผิดแต่เฉิงตุ๊ยเอาก็เลยจุ้ยขึ้นเนี่ยสึกผิดแต่เฉิงมาอม่ามาไปแล้วมาอย่าก็เลยมาวีไปไล่ตาอะหลุเวดันมอกดันมอกซ้าขึ้นดันมอกวีไล่เดปี่นะตะกั่วทั่วไปทําไม
လူမယ်ဆိုပြီးတော့တကယ်တမ်းတော့တယောက်စီကိုပေါ့နော်အမဟိုတယောက်ကိုငွေကြေးဟိုတယောက်ကို5000စီပေါ့နော်အမေတယောက်ချင်းစီ5000စီကြတော့မယ်ဆိုပြီးသွားဒါပေမဲ့တကယ်တမ်းရောက်တော့ဟိုရောက်တော့စကားတွေပြောပြတယ်အမဟိုသူတို့အတွေ့အကြုံတွေလည်းပြောပြတယ်ပေါ့နော်အမေတော်နွေနဲ့ဆန်ရဲ့သူဒီဟာကိုဘယ်လိုတီထောင်ရရဲဆိုတဲ့အကြောင်းနောက်ဆက်ပြီးတော့သူမရှိရတဲ့အချိန်မှာတော့ဒါကြီးကိုဘယ်လိုဆက်ပြီးတီတန့်စေချင်လဲဆိုတဲ့အကြောင်းတွေပြောပြရတယ်အမဗရီတာပင်တို့ကိုဘလောက်တွေလိုနေတယ်ဘာညာပေါ့နော်ဒါကတော့ဟိုမှန်ပြောရင်မိဘအိမ်ကိုရောက်လာလို့သားသမီးတယောက်ကိုမိဘပြောပြနေတဲ့ပုံစံအတိုင်းပဲကိုလည်းတကယ်ကိုယ့်ရဲ့အမေလေးလိုမျိုးပဲသဘောထားပြီးသွားဖြစ်တဲ့အကြောင်းပြောပြတဲ့ခါကျတော့အော်ငါဒီဟာလေးငါလုံနိုင်တယ်လို့လေထပ်လုံလိုက်အောင်မယ်ဆိုပြီးရောက်ပြီးတော့မှထပ်လူဖြစ်သွားတာအဆောင်ကတော့ကိုနိုင်တယ်လို့တယောက် 5000 စီပေါ့နော်ကြော့မယ်ဆိုပြီးတော့ပဲသွားခဲ့တာပဲဒါပေမဲ့ဟိုရောက်တဲ့ခါကျတော့ကိုထပ်ပြီးကိုတရားစိတ်ဖြစ်တယ်လေဖြစ်တဲ့ခါကျတော့ထပ်ပြီးလှူလိုက်တယ်ဆိုတော့အမကဟိုဘယ်ချိန်မှသွားလှူမယ်ဘယ်လိုမှသွားလှူမယ်ဆိုပြီးအမတင်လဲမတင်လဲမရှိဘူးကိုလုတ်ပြီးသွားလို့ရှိရင်တော့ကိုလုတ်တဲ့ကုသိုလ်တွေအကုန်လုံးရစေခြင်းနဲ့ပြီးရခါကျတော့တချို့ကြတော့ရှိရလေဟိုအခုအမကိုညီနန်းနာရဲ့ဟာလေးကိုအမမှားပြီးဒီလိုလှူတယ်ဆိုတော့အမတင်ပေးလိုက်တဲ့ခါကျတော့အော်သူ့စီမှာဒီလိုမှားလို့ရပါလားဒီလိုဟိုလှူလို့ရပါလားဆိုတာလေးသိသွားတဲ့ခါကျတော့သူများလှူခြင်းနဲ့သူလည်းလှူလို့ရပါပေါ့နော်အဲ့လိုပဲအမေများအိမ်ရတော့ကိုလည်းအမဒီလိုလေးသွားလိုက်တယ်ပြန်ပြန်တင်ပေးတယ်ဆိုတော့ကိုကုသိုလ်ကိုကြည်ရင်းနဲ့သူတို့မှပါသရာစိတ်ဖြစ်ပြီးလှူခြင်းတဲ့ခါကျတော့လှူလို့ရအောင်လို့အမပြန်တင်ပေးတာကြွားချင်တာလည်းမဟုတ်ဘူးအမလှူတယ်ဆိုတော့ကစိတ်ပြတ်တယ်အေးဒါပေမဲ့ကိုဘာကြောင့်ပြန်တင်ပေးလဲဆိုတော့ကိုလုတ်ခဲ့တဲ့ဟိုကောင်းတဲ့အပြုတ်မှုလေးတစ်ခုကိုကြည့်ပြီးတော့မှဒီအပြုတ်မှုကိုအထုယူပြီးတော့လိုက်လှုပ်ချင်တဲ့သူရှိလို့ရှိရင်လှုပ်ဖြစ်သွားအောင်လို့မိနေတဲ့သူရှိရင်တတိယသွားအောင်လို့အမအဲ့လိုမျိုးလေးတင်လိုက်တဲ့သဘောပါအမကတနိုင်တစ်ပိုင်းအမလှုပ်နိုင်တဲ့လောက်ကတော့ဟိုးရင်တုံးလေးကလည်းအမလူပြစ်တယ်ပေါ့နော်သူများရဲ့လိုမျိုးကြီးဟိုအများကြီးပုံပြီးမလူနိုင်ဘူးဆိုတော့ကိုလှုပ်နိုင်တဲ့လောက်ကိုလက်တကန်းကတော့လူပြစ်တယ်တနိုင်တဲ့အမရဲ့စိတ်ခံစားချက်ကဘာလဲဆိုရင်အမအောင်မြင်အောင်ကြိုးစားမယ်အမတိုးတက်အောင်ကြိုးစားမယ်အမတိုးတက်အောင်မြင်လာတဲ့တနေ့ကျလို့ရှိရင်အမရဲ့မိသားစုအပြင်အမပတ်ဝန်းကျင်ဟိုကအချိုးပြုတ်နိုင်တဲ့တန်မှုရှိတဲ့လူတယောက်ဖြစ်ချင်တယ်မသေးခင်ဆက်ချားမှလှုပ်နိုင်တဲ့လောက်ပေါ့နော်ဟိုကိုငွေရှာရဲဆိုတာသုံးမှုတစ်ခုလည်းမဟုတ်ဘူးလေနော်ဒီသုံးမှုဖြုံးမှုတွေအတွက်ကိုငွေရှာနေကြတာမဟုတ်ဘူးကို့ကိုပြန်ပြီးကျေးဇူးရှိဘူးတဲ့သူတွေကလုံးကိုကျေးဇူးပြန်ဆက်နိုင်ဖို့ဘယ်လိုပြောမလဲလိုတဲ့သူတွေကိုပြန်ပြီးတော့ကုသိုလ်ပြုနိုင်ဖို့ဒါတွေအတွက်လည်းပါတယ်ဆိုတော့ခါကြတော့အမကအမြဲတစ်ခုခုလောက်တိုင်းငွေကြေးရလာတယ်အမမှတက်တက်ဒါလှူဖို့ဆိုပြီးတက်တက်ကိုဖယ်ထားတဲ့ငွေတွေဆိုတာရှိတယ်အဲ့တော့ဒီကာလအတွင်းမှာဆိုလို့ရှိရင်တချို့ကြထင်တယ်ပေါ့နော်ဘာပြောလဲဆိုတော့အင်းဒီကာလအတွင်းအကုန်လုံးခက်ခဲနေတဲ့အချိန်မှာ तू ကအဲ့လိုမျိုးဟိုလေကောင်လေတုံးပြနေတယ်လို့ထင်ကြအမှန်အမှန်တုံးပြတာမဟုတ်ဘူးအရင်ဆုံးနဲ့အမှကြိုဆုထားလို့တာအမှဒီချိန်မှာလိုရတဲ့ချိန်မှာမလှူနိုင်တာမှန်ပြောရင်ဒီကာလအတွင်းကပိုပြီးခက်ခဲတဲ့အတွက်ကြောင့်ပိုလှူပြတာအရင်ဆုံးကကြတော့လူတိုင်းကသူ့လုပ်ငန်းနဲ့သူလဲပတ်နေတဲ့အတွက်ကြောင့်အဲ့လောက်ကြီးထိဟိုတိတ်ပြီးတော့မလှူပြဘူးပေါ့နော်ကိုဟိုပရာဟိတအကြောင်းနေမိဘမဲ့အကြောင်းနေသွားလှူလာတော့တည်းမွေးနေ့တွေလောက်တာမျိုးတွေအဲ့လိုကြောင်းဆောက်တဲ့တွေထဲတာမျိုးအဲ့လောက်လေးပဲလှူပြပေးမယ်ဒီကာလမှာကြတော့တော်တော်များများခက်ခဲကြရတယ်ပြီးတော့ဒီအနုပညာရှင်ဟိုညီကောင်မောင်နှမဆိုရင်လည်းဈေးရောက်တဲ့သူတွေဆိုရင်လည်းရှိတယ်ဆိုတော့အမအများကြီးပဲကိုတက်နိုင်လို့ရှင်တက်နိုင်တဲ့လောက်ငွေကြေးအားဖြစ်တော့လောက်ကောင်သူတို့တွေရဲ့ရောင်းတဲ့ပစ္စည်းတွေဟိုအားပေးခြင်းနဲ့လောက်ကောင်ပေါ့နော်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ကိုဒါနိုင်တဲ့လောက်ကူတာပေါ့နော်ဒါကတော့အမှန်တော့ဒီကာလအတွင်းမှာအမဒီလိုမျိုးလုပ်နိုင်နေဆိုအမအရင်တော့ကပတ်စံရခဲ့တဲ့ချိန်တော့အမဆုထားလို့ဆုထားတဲ့ခါကျတော့ဒီချိန်မှာအမဒီလိုမျိုးလေးဖြစ်နေတာပေါ့အဲလိုတော့မာလည်းအရင်တော့ဆုထားတာမရှိလို့ရှင်အမလည်းဒီချိန်မှာဈေးရောက်နေရမလားဘာလုပ်နေရမလဲမာလည်းမသိတော့အမကကြတော့လေအမအတွေ့ရလေအမဘလို့ဖြစ်မဲ့ဘာဖြစ်ပဲအဲအဲ့လိုမျိုးကြိုးပြီးတော့မတွေ့တတ်ဘူးအမရောက်နေရောက်လာမဲ့အချိန်ရောက်လာမဲ့အချိန်ဒီပုံမှာပဲအကောင်းဆုံးဆုံးဖြတ်နိုင်အောင်အမကုကုကဝင်ငယ်တွေကလေ့ကျင့်ခဲ့တယ်ပေါ့နော်ဘာလို့ဆိုအမကိုမျောလင့်ပြီးတော့မှမရလာလို့ရှင်ပို့ပြီးခံစားရရဆိုရခံစားချက်ကိုငငယ်တုန်းကအမခဏခဏခံခဲ့ရပြီငငယ်တုန်းကအရန်အမလူချင်းခဲ့တာရှိတယ်အမဖြစ်ချင်းခဲ့တာရှိတယ်ဒါပေမဲ့ဖြစ်မလာတဲ့အခါမျိုးမှာအမတေမလောက်ခံစားရအဲ့အဲ့ဒါတွေအကုန်လုံးကိုဒီအသက်အရွယ်တစ်ခုရလာတဲ့အခါမှာအမကသင်ခန်းစာယူပြီးသွားပြီအမနည်းနည်းရင့်ကျက်လာတဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးဖြစ်ပြီးနောက်ပိုင်းမှာကျတော့အမအများကြီး
ถ้าว่าไม่เนี่ยมุลงอ่ะพาลุยเช่นเนี่ยไม่เนี่ยมุลุพาลุยเช่นอะไรส่วนใหญ่แม่มาไม่ใช่หรอแม่เมียนตัวใหญ่งาแกงกางเนี่ยงาเต็มเช่นนี่กุญยาเลยงาลุลงนี่กุญยาเลยงามีตาเส้นงานี่กุญยาถ้างาด้วยแกงกางนี่วิงาดีถ้าปุ๊บวิเอาเมียมลุลงอ่ะเลยดีถ้าปุ๊บวิจูดเอาลุลงอ่ะเลยปีงาบลุตามูชิเอาเนี่ยอ่ะเลยถ้าเบ้บ่เนาะแม่เอาเมียมไปจูดเลยปีว่าแม่ดอกไม่เนี่ยสุราเลยแม่เมียดูดกับพี่มันเลยเพราะฉะนั้
ก็ลงเนี่ยส่งเลยจริงๆแต่เจ้าเราไม่รู้สูบบ้างมีด้วยแบบลูกๆพี่ดาวเลยมือหนีไปแต่ข้ามมันจะมาเกี่ยวเออลูกมีดูดูด้วยกันยังมาด้วยมือหนีอ่ะพี่มันเองวะเนาะปมมันตายเลยแบบมันเนี่ยจังหวะเราดาวลูกๆยายเฉยๆเรามารู้ว่าสูบบ้างมีด้วยแล้วแต่ว่าดีเนี่ยเจ้าเราดาวลูกๆไม่อยากสวยเฉยๆมาเจ้าเราอาม่าเลยกูใส่กันนี่เบี้ยมาลูกจริงๆเนี่ยลีนี่เนี่ยชีเดี๋ยวก่อนนั้นชีจะส่งไอ้เฉยๆมา ดีแต่เช่นว่ากูเลยอ่านบุลุนเนเน่เลยอ่านตัวอ่านโซลูชันออกมาบ้างมาเราตัวพี่มาบอกโอ้เจเน่แฟนอยู่ยังน้องเลยมีรอมาสู้พี่ตัวข้อมาเลยมาอ่านอ่ะบางส่วนที่กาลัยด้วยมาทั้งเช่นในตุ้ยเชียมทั้งเช่นในตุ้ยเชียช่วยจ้าลุงมวยยังอ่านอ่ะลุยยาวลาบีอ่ะตุ้ยมีรู้สิเลยไหมส่วนมาโกลงเลยอ่านอ่ะเลยมวยจีอยากตัวอะไรอยากโกลงแค่แค่นี้เช่นมีมาจ้าเรามาไหนเดี๋ยวเราก็แบบมาอยากได้เบียร์ขายตัวลุยได้ตรงไหมหรือว่าดูอีท่า
ne tu kurai le chong wa le tapi me ngatu lu ba ho twi ya me le so lo da ga ko ti yaw the ma phit ni le pyatana ma ho bu ko nai ngan ta nai ngan ne ma phit ni le pyatana ma ho bu de ga ba long ne shin mi lu da rai khan la ni ya pyatana phit de de chang sait dai ja a ngai ne yo ne di chin ni ya pyaung le ma twa au da me pyaung le taw a lou nai na ta ku ba le so ko ku ko ka kwe pi lo ma ko chan ma au ni me pi lo bu du da ri da ne patat de ka kwe bon ka kwe ni di ko tan nai da lo bu du da ri lai sha me pi ko ti da bu du da ri ko win chin o pyan mi share pi me ko ye mi da su ri ko pyan mi kyu sai me di lo pongsan myo ne su paw mi lo bon lo si si lon lon ne da so yin da ga ho long ga yoga phit da ne te de yoga yi ma ho bu ka kwe nai ne so lo shin ko ma khu kan a kaung ni so lo shin a sin pi ya phit daw de chaung lo jam ma au ni ja ba a sa mya mya sa ja ba pi lo sei de ma ja ba ne ko de ke long gan ngwe pyan sa de kha ja lo shin ready phit ni si me chu tin mi sin mu lo yi lou ja ba a lo myo lo yin ne pyo pyo shin le phit tan ja ba lo myo ta pyo chin ma le